ဝမ်ချန်နယ်ကိုကြည့်ရှုနေကြတော့မိတ်ဆွေများတို့မင်္ဂလာပါခင်ဗျာဝမ်ချန်နယ်ကနေပြီးတော့ပတ်စဉ်အယူတော်မင်္ဂလာဟောစဉ်နေနဲ့လာတဲ့ရတဲ့အရာတွေကိုထုတ်လင်းပေးလဲရှိပါတယ်ကျွန်တော်တို့ဗမင်းနေငါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီဘက် AB 9ရက်ကနေပြီးတော့17ရက်နေ့ဒီပေါ်တူဂုနေမွေးဖွားသူများပေါ်တူဂုသားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောစဉ်ကိုဟောကြားပေးတော်မှာဖြစ်ပါတယ်ဒီဘက်အတွင်းမှာတော့ပေါ်တူဂုနေမွေးဖွားသူတွေဟာဗာလဲဆိုတော့ကျွန်တော်တို့ငွေကုန်လူပန်းပြီးကျွန်တော်တို့လုံတိုင်းမှာဖြစ်တဲ့ရက်တွေတော့ဖြစ်နေပါတယ်အဲ့တော့လုပ်ငန်းတွေရှေ့ကိုတိုးလို့မရပဲတိုးလို့တန်းတန်းနေဖြစ်နေတတ်တယ်။အယောင်းဝယ်ကမှလုတ်တဲ့လူဆိုရင်အယောင်းဝယ်မကောင်းမဲနဲ့ကျွန်တော်တို့ဖြစ်နေတတ်တယ်။ရောင်းရင်းဝယ်တာတွေကျွန်တော်တို့မကောင်းဘူးထင်ကုန်နေတတ်တယ်။အဲ့တော့ဒီလိုရံမျိုးတွေမှာတော့ဘာနမိတ်လဲဆိုတော့အိမ်ုံအရက်ပလင်းတွေရောက်လာတာမျိုးအိမ်ုံပလင်းနေရောက်လာတာမျိုးဆိုရင်တော့ကျွန်တော်တို့အဲ့အရက်ပလင်းတွေပေါ့နော်။အဲ့အရက်ပလင်းတွေကျွန်တော်တို့ပြန်ပြီးစွန့်ထုတ်လိုက်တာမျိုးပြန်ပြီးလွတ်ပစ်လိုက်တာမျိုးဒါမှမဟုတ်ပြန်ပြီးပေးလိုက်တာမျိုးလုတ်တင်ပါတယ်။အဲ့တော့ဆိုရင်တော့ကို့အတွက်နမိတ်တွေကောင်းသွားပါလိမ့်မယ်။အဲ့တော့ဒီလိုရံမျိုးတွေမှာတော့ဘုဒ္ဓဘုနေမွေးဖွားသူတွေဟာအလုံးပင်မန်းလိမ့်မယ်ဗျာလောက်တာလောက်နေရတယ်ပင်မန်းလိမ့်မယ်လောက်တော့ကျွန်တော်တို့အကျိုးမရှိဘူးဖြစ်နေတတ်တယ်အဲ့လိုမျိုးလဲယောဂါလေးတွေတချောင်ချောင်ဖြစ်တတ်တယ်ယောဂါရတာလေးတွေဖြစ်တတ်တယ်အစားတော့ဘလောက်ပဲကောင်းကောင်းဘလောက်ပဲဈေးကြီးတဲ့အစားအစာကိုစားစားကျွန်တော်တို့ခရင်းမတည်ဘူးဖြစ်နေတတ်တယ်အဲ့တော့ငွေကြီးတွေဆုံးမသွားတတ်တယ်ရစရာရှိတာမရဘူးပေးစရာရှိရင်မပေးနိုင်ဘူးဖြစ်တတ်တဲ့အခြေအနေတော့ဖြစ်တတ်တယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်တို့လုပ်ငန်းတိုးချဲ့တာမျိုးရင်းနှီးမြှုပ်နှံတာမျိုးချင်းငါအမခံတာမျိုးဆိုရင်တော့ကျွန်တော်တို့မလုပ်သင့်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့အမွေကိစ္စမျိုးဒီလိုရမျိုးမှာပြောရမယ်ဆိုရင်အမွေနဲ့ပတ်သက်တဲ့ကိစ္စတွေအမွေနဲ့ပတ်သက်တာမျိုးဆိုရင်တော့ကျွန်တော်တို့အမွေနဲ့ပတ်သက်ရင်တော့ကျွန်တော်စိတ်ချမ်းသာစရာကြုံမယ်အမွေလိုပစ္စည်းမျိုးတွေရတာမျိုးတွေကြုံမယ့်ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့မျိုးရီဖုန်းတွေဝင်လာတတ်တယ်မျိုးရီဖုန်းတွေရလာတတ်တယ်မျိုးရီဖုန်းတွေလက်ဆောင်ပေးတာမျိုးဝယ်ပြတာမျိုးဝင်လာတာမျိုးရလာတာမျိုးတွေဖြစ်တတ်တယ်အဲ့တော့အဲ့မျိုးရီဖုန်းတွေကြောင့်ပဲကျွန်တော်တို့ပြန်ပြီးစိတ်ညစ်စရာတွေကြုံတတ်တယ်ပြန်ပြီးရှင်းရလင်းရတာမျိုးတွေကြုံတတ်တာတော့တတိထားရမယ်အဲ့တော့စိတ်ညစ်စရာခီးတွေလည်းတွားရတတ်တယ်။အဲ့တော့ဒီလိုရံမျိုးတွေမှာတော့ပေါ်ထူးနေမွေးဖွားသူများအတွက်အခြားသူမသိကျင်တဲ့ကိစ္စမျိုးတွေပေါ်ပေါက်သွားတာမျိုးကုဖုံးဖိထားတဲ့ကိစ္စမျိုးတွေသူများသိသွားတာမျိုးဖြစ်တတ်တဲ့အတွက်ကျွန်တော်တို့တေချာဂရုစိုက်ပြီးလောက်ကင်နေတိုင်းပြောဆိုတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတော့ပေါ်ထူးနေမွေးဖွားသူများပေါ်ထူးသားသမီးများအတွက်ကံကောင်းတယ်လို့ပြောလို့မရတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဘာတွေနဲ့ပတ်သက်ရင်ကျွန်တော်ဒီလိုရံမျိုးတွေမှာအကျိုးရှိတယ်။ဘာတွေအကူအတွက်ကောင်းစီလဲဆိုတော့မြေနဲ့ပတ်သက်တဲ့ကိစ္စတွေအမွေနဲ့ပတ်သက်တဲ့ကိစ္စတွေအမွေလိုပစ္စည်းမျိုးတွေပညာရေးဘာသာရေးသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေပဲလို့ပြောင်းလို့နဲ့ပတ်သက်တဲ့ကိစ္စတွေနှမ်းနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်ဆီလိုဒီဇယ်လိုနဲ့ပတ်သက်တဲ့ကိစ္စတွေနိုင်ငံခြားဘာသာကြားလူမျိုးကြားနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဒေါ်လာနဲ့ပတ်သက်တဲ့ကိစ္စတွေအဝတ်အထည်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအဲ့ဒီကိစ္စတွေနဲ့ပတ်သက်ရင်တော့အကျိုးရှိအောင်မြင်စေတဲ့ရက်တွေဖြစ်ပါတယ်။အဲ့ဒါတွေကတော့ကျွန်တော်တို့အကျိုးရှိအောင်မြင်ပြီးဘာတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရလဲဆိုတော့ခီးနဲ့ပတ်သက်တဲ့ကိစ္စတွေတုတ်တန်တက်တဲ့နဲ့ပတ်သက်တဲ့ကိစ္စတွေအသီးအနှံနဲ့ပတ်သက်တဲ့ကိစ္စမျိုးတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအတန်တို့ဂီတတို့နဲ့ပတ်သက်တဲ့ကိစ္စတွေကြောက်တို့ကားတို့ငါးတို့ကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေအလူမင်္ဂလာနဲ့ပတ်သက်တဲ့ကိစ္စတွေကုန်းတို့ခြံတို့ကြက်တို့ငရုတ်တို့ကိုင်းတို့နဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စတွေဆိုတော့ကျွန်တော်တို့သတိထားပြီးလောက်ကန်ဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာပေါ်ထူးနေမွေးဖွားသူများအတွက်ပေါ်ထူးသားသမီးများအတွက်ရောင်းချင်တဲ့ပစ္စည်းတွေရှိရဆိုရင်ဒီပစ္စည်းတွေဝယ်မဲ့သူအမြန်လာအမြန်ရောက်ထွက်ဆိုပြီးကျွန်တော်ကြိုင်းကားလေးတစ်လုံးနဲ့စိမ့်စိမ့်မဲ့မဲ့ကြိုင်းကားလေးတစ်လုံးဖြစ်ဖို့ပဲလိုတယ်ကြီးကြီးသေးသေးကြိုင်းကားလေးတစ်လုံးနဲ့ရောင်းချင်တဲ့ပစ္စည်းတွေကျွန်တော်တို့တို့ထိရိုက်ခောက်ပေးမယ်ဆိုရင်ရောင်းချင်တဲ့ပစ္စည်းတွေဝယ်မဲ့သူအမြန်လာပြီးအမြန်ရောက်ထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့အခြေအနေအိမ်တော်ရင်းနဲ့ပတ်သက်ရင်တော့ကျွန်တော်တို့စေလေးစရာ၊ရင်လေးစရာကြုံမဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတော့ပေါ်တူနေမွေးဖွားသူများအတွက်အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တရားတော့3405ဆိုတဲ့ခန်းနံပါတ်တရားအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်တဲ့ကျန်းမာရေးနဲ့ပတ်သက်ရင်တော့ဘာသတိထားဆိုသွားနာတာမျိုး၊သွားကြိုက်တာမျိုး၊သွားနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာပေါ်တူနေမွေးဖွားသူများအတွက်အရေးကြီးတဲ့ကိစ္စတွေထူးထူးခြားခြားတိတိတတ်တတ်အောင်မြင်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့မလုပ်ရလဲဆိုတော့ကိုယ့်ရဲ့အခန့်ညံ့နေကြည်ခြင်းနဲ့ဆိုရင်တော့မလုပ်ရလဲဆိုတော့ကျွန်တော်တို့တခြား20တာတခြား20တော့ကျွန်တော်စီးနေတဲ့ရေတဲကိုမျောပြီးဆူတောင်းလိုက်မှဆိုရင်ကိုယ့်ရဲ့အခိုင်းအညံ့ကြီးသွားပါလိမ့်မယ်ခင်ဗျာပေါ်ထူးနေမွေးဖွားသူများအားလုံးစမ်းမှချမ်းသာပျော်ရွှင်ကြပါစေခင်ဗျာ